နေ့လည်းဖျားရဲ့ကျေးဇူးတော်အားဖြင့်ပေါ့နော်ကျွန်တော်တို့သခင်ဖျားရဲ့မျက်မှောက်တော်မှာအထူးတကွာကိုယ်ွယ်ရတဲ့ချီးမွမ်းရတဲ့ຢာကဘုရားပြင်ဆင်ပေးတဲ့ကောင်းချီးမင်္ဂလာဟုတ်ပါလေခက်ခဲမှုတွေတောကတွေမုန်တိုင်းတွေအမျိုးမျိုးကြားထဲမှာဘုရားကိုမျှော်လင့်ရင်ဘုရားကိုခိုးလို့ရင်ဘုရားကိုကိုယ်ွယ်ရင်ရှိလာမယ့်နေ့ရက်ကိုခရီးဆက်ရုံမှာတပါတခြားမရှိပါဘူးဒီခွင့်ရကလည်းဘုရားပေးတဲ့ကောင်းချီးမင်္ဂလာဖြစ်တော်ကြောင့်ဘုရားရှင်နာမကိုချီးမွမ်းပါတယ်ထိုဘုရားခင်နာမတာရေးဘုန်းကြီးလေးရဲ့မင်္ဂလာရှိပါစေခဏနနဲ့မှာပေါ့နော်ငါတိဤဆိုတဲ့ခေါင်းစဉ်လေးနဲ့ပေါ့နော်လောကဘတော်ကနေပြမဝိငှအပိချင်တာဟုတ်ပါတယ်ဖြစ်ပြလေးပေါ့နော်တမန်တော်ဝတ္ထုခန်းကြီး19အငယ်23ကနေ32ထဲမှာရှိတဲ့အဖြစ်ပြလေးတစ်ခုအားဖြင့်ပေါ့နော်အဲ့ဒီပုံမှာအခြေခံပြီးတော့မှဝိငှအပိချင်တာဖြစ်ပါတယ်တမန်တော်ဝတ္ထုခန်းကြီး19ခန်းငယ်23မှ32မှာကျွန်တော်တို့ကြည့်တဲ့အခါမှာပေါ့နော်တမန်တော်ကြီးရှင်ပေါလုကဒီဒီဇိုင်းနဲ့လည်းပြီးတော့မှအေုံဒီတရင်တရားဟောပြောတယ်တက်တည်ခံတယ်သူဒီအာရှိကြီးမှာရောက်တဲ့အခါမှာလည်းအသက်ရှင်တဲ့ဘုရားအကြောင်းသူဝိငှတယ်တက်တည်ခံတယ်အဲ့မှာဘယ်သူရှိတယ်လဲဆိုတဲ့အခါမှာဒေမေဒရီအမည်ရှိတယ်ပေါ့နော်သူတယောက်ရှိတယ်သူရဲ့အလုပ်ကဘာလဲဆိုတဲ့အခါမှာပဒိန်အလုပ်လုပ်တယ်ဘလို့ပဒိန်လဲဆိုတဲ့အခါမှာအာတေမိနတ်သမီးရဲ့ငွေဗိမာန်လေးတွေလုပ်ပြီးမှသူကစီးပွားရှာအာတေမိနတ်သမီးငယ်ရဲ့ဒီငွေဗိမာန်ပေါ့နော်အဲ့ဒီဗိမာန်လေးတွေလုပ်ပြီးမှသူကစီးပွားရေးပေါ့နော်ပြောမယ်ဆိုလို့ရှိရင်ဒီနတ်နဲ့ဆိုင်တဲ့အရာမှာပေါ့နော်သူကပြုစုပြီးမှစီးပွားရှာတဲ့သူတယောက်ဖြစ်တယ်ဒါပေမဲ့တမန်တော်ရှင်ပေါလုကသူဟောပြောဝေငှလာတဲ့အခါမှာလူတွေကပြောင်းလဲဆက်ကပ်ပြီးတော့မှအသက်ရှင်တဲ့ဘုရားသခင်ကိုသိလာတဲ့အခါမှာသူ့ရဲ့စီးပွားကထိခိုက်လာတယ်ဒီအခါမှာသူကဘာလုပ်လဲဆိုတဲ့အခါမှာလူစုပြီးတော့ပါပေါ့နော်လူစုပြီးမှတော်လန်ဖို့အတွက်သူကလှုပ်ဆောင်တယ်ဒီမှာနဲ့ရှင်ပေါလုဆိုတဲ့သူကပေါ့နော်လူလက်နဲ့လုပ်တဲ့အရာမှန်သမျှကဘုရားမဟုတ်ဘူးဆိုပြီးသူကလိုက်ဟောနေတယ်ငါတို့အာတေမိကိုတခါလေကြောက်ခိုင်းပြီးမှပေါ့နော်လက်မခံဖို့ခိုးလို့ဖို့လူတွေလည်းသူ့ရှိကိုပြောင်းလဲကုန်ကြပေါ့နော်အာရှုရိဒီကနေစပြီးတော့မှဒီအေဖက်မြို့မှာရှိတဲ့လူတွေကပြောင်းလဲကုန်တဲ့အခါမှာသူ့ရဲ့စီးပွားလုပ်ငန်းကထိခိုက်လာတော့သူကလူစုပြီးမှစန္ဒပြနော်လူစုလာပြီးတဲ့အခါမှာစုပြီးလူတွေကဘာပဲပေါ်လာလဲဆိုတဲ့အခါမှာငါတို့ရဲ့အာတေမိကချီးမြတ်တော်မူတယ်ဆိုပြီးဟစ်ကြော်ကြအခုကလူတယောက်ရဲ့ပေါ့နော်နှုတ်ဆက်မှုအဖြစ်ဒီဒေမေဒရီဆိုတဲ့လူတယောက်ရဲ့နှုတ်ဆက်မှုကြောင့်လူတွေကအုံကြွလာတယ်။အုံကြွမင်းတို့ပါအော်တယ်။ငါတို့အာတေမိကကြီးမြတ်တယ်ဆိုပြီးတော့မှပေါ့နော်။အော်တယ်လူတွေကဖြည်းဖြည်းနဲ့များလာတယ်။လူတွေကတဖြည်းဖြည်းချင်းနဲ့စုယုံလာတယ်။အဲ့ဒီခါမှာတမန်တော်ရှင်ပေါလုပေါ့နော်သူလည်းလူကြီးတွေနဲ့ခင်းတယ်ပွဲမင်းတွေနဲ့ရင်းနှီးတဲ့အခါပွဲမင်းတွေကလူကိုစီလို့ဒီပေါ့နော်ရှင်ပေါလုကတော့အဲ့ဒီကိုကြားလေးကိုဝင်ပြီးတော့မှသူရှင်းမယ်နော်ခရစ်တော်ကြောင့်သူဆက်ပြောလို့ဒါပေမဲ့အဲ့ဒီထက်ကိုမဝင်နဲ့ရှောက်သွားပါလို့ပြောတဲ့အခါမှာသူကဝိုင်းတားတဲ့အတွက်ကြောင့်မလို့ဒီလူကိုကြားတယ်သူကမဝင်ဘူးရှောင်ထွက်သွားတယ်အဓိကကျွန်တော်ဝင်ငှခြင်းတဲ့အရာလေးကအငယ်32စုဝေးသောလူတို့သည်ယုံရင်ခတ်မြဖြစ်၍တယောက်တခြားစီအော်ဟစ်သဖြင့်လူအများတို့သည်မိမိတို့စုဝေးရသည့်အကြောင်းကိုပင်မိမိတို့မသိကြမတော်ကြည့်တဲ့အခါမှာခုနဒေမေဒရီဆိုတဲ့သူတရားရဲ့နှုတ်ဆွမှုကြောင့်ပေါ့နော်အာတေမိဘုရားကချီးမြှောက်တယ်နော်စသည်အဖြစ်မှာဒီနတ်ကိုသူတို့ချီးမြှောက်ပြီးတော့မှတကယ်တမ်းတော့ပေါလုကိုသူတို့ကတွန်းလှန်တာအဲ့တော့လူတွေကစုယုံရင်းနဲ့အော်ရင်းနဲ့တဖြည်းဖြည်းလူကစုလာပြီးတော့မှနောက်လူတွေလည်းအော်ကြတယ်အော်လာမှဘာတွေအော်တယ်လဲဆိုတဲ့အခါမှာပေါ့နော်ရုံရင်ခက်ခက်ဖြစ်ပြီးတယောက်တခြားစီအော်ဟစ်တဲ့ဖြစ်နေအော်လာလည်းမညီတော့ဘူးနောက်လာတဲ့သူကရှေ့ရသူတွေဘာကြောင့်အော်မှန်းကိုမသိတော့ဘူးအဲ့တော့သူတို့လည်းအော်ချင်တာအော်တော့တာဟုတ်ပြီပေါ့နော်ဒါပေမဲ့လူအုပ်ကတဖြည်းဖြည်းနဲ့များအဲ့တော့တမန်ကျမ်းစာမှာဘယ်လိုရေးတယ်လဲဆိုတဲ့အခါမှာလူအများတို့ဒီအဲ့မှာစုတဲ့သူတွေရဲ့အများစုကဘာဖြစ်လာလဲဆိုတော့မိမိတို့စုဝေးရသည့်အကြောင်းကိုပဲမိမိတို့မသိချာကိုစုယုံရတဲ့အကြောင်းတော့ကိုမသိတော့
သူများဆုလို့ဆုတယ်သူများအော်လို့အော်တယ်ဘေးကနေလာမေးမင်းတို့ဘာလို့ဆုတာလဲမသိဘူးဒီမှာလူဆုဝေးမြင်လို့ဆုလိုက်တာဘာတွေအော်နေတာလဲမသိဘူးသူများအော်တော့လိုက်အော်တာပဲဘာကြောင့်အော်တာလဲမသိဘူးလေသူများအော်တော့အော်တာပဲအများစုကလည်းဖြစ်သွားတယ်ဘာကြောင့်သူတို့ဆုယုံရမှန်းရည်ရွယ်ချက်မရှိဘာတွေအော်နေလဲဘာတွေလည်းမသိဘူးအပန်းညတော့ရောင်ပြီးတော့မှအော်နေကြတာပဲလိုက်ပြီးတော့မှအဲ့ဒီမှာမျောပြီးတော့မှပါနေကြတာပဲအင်အားကအရင်များတာပဲဒါပေမဲ့ရည်ရွယ်ချက်မရှိဘာကြောင့်ဆုယုံတယ်လဲဆိုတာကိုယ့်အနေကိုယ်တော့မှမသိဘူးတဲ့မိမိကိုယ်ကိုယ်ပဲမိမိတို့မသိချာခက်ငယ်ငယ်ရအောင်ကျွန်တော်ကတ်တွန်းလေးဖတ်ဖို့ရရတယ်သွားတတိရမယ်ရွှေသွေးလာတော့မသိဘူးနော်လူငယ်လေးတယောက်ကသူဖဏပြက်သွားတယ်ဖဏပြက်သွားတော့သွားရမှာအရန်ရှစ်လူတွေသူခြေတော့မြင်တဲ့အခါမှာဖဏမပါဆိုတော့ရှစ်ဆရာကြီးဖြစ်မှာပေါ့နော်အဲ့ခါမှာသူကောင်းတော့မှအတွေးလေးတစ်ခုပေါ်လာတော့သူလမ်းထဲမှာနေပြီးတော့မှကောင်းကင်ကိုသူဆက်ကြည့်ဟိုကြည့်ဒီကြည့်နဲ့အော်ရမျက်နှာနဲ့သူကြည့်ကြည့်တော့ဘယ်ရတခြားလူတွေကလည်းငယ်လေးပါကြည့်နေဆိုတော့ဘယ်လိုကြည့်ရတဖြည်းဖြည်းနဲ့လူကဆုတ်လာတော့မှအားလုံးအကောင်းကိုကြည့်တိမ်နိုင်လေးရတယ်လွတ်လာလေးလေးရတယ်တိုက်လာပါလဲကြည့်ဟိုလူငယ်လေးကထွက်သွားတယ်လူတွေကအပေါ်ကြည့်နေတယ်ဆိုသူခြေတော့ဖဏမပါတာသူများမသိတော့ဘူးအေးစစ်စစ်ထွက်သွားဒါပေမဲ့ကျန်တဲ့လူတွေကကြံခဲ့ပြီးတဖြည်းဖြည်းကလူကဆုယုံရင်းနဲ့ပေါ်ကိုပဲကြည့်နေတယ်ဘာလို့ကြည့်တာလဲမသိဘူးသူများကြည့်လို့ကြည့်နေကြတာဘာလဲဘာလို့ကောင်းကျင်ပဲရှိတာဒီနေ့ကျွန်တော်တို့ရောက်စီတိုင်းရဲ့အသက်တာမှာရည်ရွယ်ချက်ရည်မှန်းချက်ရှိဖို့ရဟုတ်ပါတယ်ကိုယ်ဘယ်သူလဲဆိုတာကိုသိဖို့ဟုတ်တယ်ကိုပြင်းနေတဲ့လမ်းကဘယ်လမ်းလဲဆိုတာဟုတ်တယ်သိဖို့ရဟုတ်တယ်ကိုယ့်ရဲ့ရည်ရွယ်ချက်ကဘာလဲကိုယ့်ရဲ့ရည်မှန်းချက်ကဘာလဲကိုယ့်ရဲ့ပန်းနိုင်ကဘာလဲအားလုံးကိုတကယ်ကိုယ်တိုင်ကသိရှိပြီးမှဒီလမ်းမှာအပြည့်ပြည့်ရှောက်ဖို့ရဟုတ်တယ်သိဖို့ရဟုတ်တယ်တုံးလေးတယောက်ပေါ့နော်သူတရားဟောတဲ့အခါသူပြောခဲ့တဲ့အရာလေးတခုကျွန်တော်သွားမှတ်မိတယ်နော်လူတယောက်ကလမ်းလျှောက်လာတယ်လျှောက်လာရင်လည်းအမတန်မှလှပတယ်ပေါ့နော်ကြောင်ကြီးပဲတွေ့တယ်ဆောက်ထားတာအဲ့ဒါနဲ့သူကမေးတယ်တဲ့ဘေးနားမှာတွေ့တဲ့သူကိုအဲ့ကြောင်ကဘသူပိုင်တာလဲဆိုတော့အမေးခံရတဲ့သူကဘာဖြေလဲဆိုရင်မာလုံးနေလို့ပြောတယ်အော်ဒီကြောင်ကြီးကမာလုံးနေပိုင်တာမာလုံးနေကတော်တော်ချမ်းသာတာပဲသူစက်ပြီးသွားရင်မှမတန်ကြီးမားတယ်ပေါ့နော်ဒီစတိုးဆိုင်ကြီးတွေဈေးကြီးတွေတခါတွေ့ပြန်ရောဟာတခါဒါလည်းဘသူပိုင်တာလဲအနီးနားလူတယောက်မေးတဲ့အခါမှာအဲ့ဒီသူကလည်းဘာဖြေတယ်လဲဆိုတဲ့အခါမှာမာလုံးနေဝါမာလုံးနေကတော်တော်ချမ်းသာကြွယ်ဝတဲ့သူပဲပြောရမယ်ဆိုသူလမ်းမှာကွာရင်လည်းခန်းရတဲ့ရတယ်တစ်မျိုးပြီးတစ်မျိုးတွေ့တဲ့အခါတိုင်းပိုင်ရှင်ကိုသိချင်တော့ဘေးကလူတွေမေးတဲ့အခါဘေးကလူတွေကဘာဖြေလဲဆိုတဲ့အခါမာလုံးနေတကယ်တမ်းကျတော့ဘေးကလူကဘာပြောလဲဆိုတော့မာလုံးလေးဆိုတာမသိဘူးလို့ပြောတာပေါ့နော်ဒါပေမဲ့တစ်ဖက်ကလူကမာလုံးလေးကိုလူအောင်မိတ်ပြီးတော့မှတော်တော်ချမ်းသာကြွယ်ဝတာပဲအောင်ဝင်းချင်ပါမေးလိုက်တဲ့အခါမှာအားလုံးကမသိဘူးမာလုံးလေးဆိုပြီးဖြေကြတယ်ဒီနေ့ကျွန်တော်တို့တယောက်စီတိုင်းရဲ့အသက်တာမှာခရိယန်ဖြစ်တယ်ဘုရားကိုသိတယ်ကျွန်တော်ပြောကြတယ်ဒီနေ့ကိုယ့်ကိုယ်ကိုသိချသိလားကိုယ်ွယ်တဲ့ဘုရားကိုကျွန်တော်တို့သိချသိသလားသူများကမေးတဲ့အခါမှာကျွန်တော်ပြန်သက်သေခံနိုင်ဖို့တော့ဘလောက်ထိကိုယ်ွယ်တဲ့ဖျားရှင်ကိုသိတယ်လဲကျွမ်းတယ်လဲဆိုတာကအမတန်မှအရေးကြီးတာဟုတ်တယ်ဒီမှာအာရှိဒီမှာရှိတဲ့သူတွေပေါ့နော်အေဖက်မျိုးဒီမှာရှိတဲ့သူတွေကဗရင်သမားကနိုးဆွမ်းလိုက်တာနဲ့စုယုံတာအာတေမိဆိုအကုန်အော်လာတာနောက်ဆုံးအော်လာတယ်မှာတလွဲတွေဖြစ်ကုန်လာပြီမေးတဲ့အခါမှာအဖြေမရှိဘူးဘာကြောင့်စုယုံတာလဲမသိဘူးဘာလဲအော်နေတာလဲမသိဘူးသူများစုလို့စုတယ်သူများအော်လို့အော်တယ်ဆိုတဲ့အရာမျိုးဖြစ်တယ်အဲကြောင့်ဒီနေ့ကျွန်တော်တို့လူရည်လို့ဖြစ်လာတဲ့အခါမှာအားလုံးမှာယုံကြည်ချက်ခံယူချက်ရှိရတယ်မျှော်လင့်ချက်ရှိရတယ်ပြည်ရတဲ့ပြည်လမ်းမှာကိုသိရတယ်ဒီຢာတွေကကျွန်တော်တို့တယောက်စီအသက်တာပဲမရှိမဖြစ်အမတန်မှအရေးကြီးတဲ့အသက်တာပိုင်ရှင်ဖြစ်ဖို့ရန်အတွက်
အားပေးခြင်းဟုတ်ပါလေဒီမောသေဩဝါဒစာဒုတိယဆောင်အခန်းကြီး1အငယ်17 12ထိုတရားကိုဟောပြောသောသူအရာ၌၎င်းတမန်တော်အရာ၌၎င်းတပါးအမျိုးသားတို့၏ဆရာအရာ၌၎င်းငါ့ကိုခံထားတော်မူပြီဒီမှာတော့တမန်တော်ကြီးရှင်ဘောလူကသူ့ကိုခွဲခန့်ထားတဲ့အကြောင်းကိုသူကောင်းကောင်းသိတယ်ကောင်းကောင်းလေးသူသိတယ်ဧဝံဂေလိတရားဟောဖို့ဘုရားခန့်ထားတယ်တမန်တော်အရာမှာသူ့ကိုခန့်အပ်ထားတယ်တပါးအမျိုးသားတွေရဲ့ဆရာအရာမှာဣသရေလလူရဲ့ဆရာအရာမှာဟုတ်ဘူးတပါးမျိုးသားရဲ့ဆရာအရာမှာကိုယ့်ကိုယ်ဘာခန့်ထားတယ်လဲဆိုတာသူကောင်းကောင်းသိတယ်အငယ်7မှာထိုအကြောင်းကြောင့်ဤဆင်းရဲဒုက္ခကိုငါခံရ၏အဲ့ဒီခွဲခန့်မှုမတမ်းမှုတွေမှာသူရှင်တဲ့အခါဒုက္ခတွေရှိတယ်အခက်ခဲတွေရှိတယ်ဒုက္ခမုန်တိုင်းတွေသူရင်ဆိုင်ရတယ်သို့တော်လည်းရှက်ကြောက်ခြင်းမရှိအဘယ်သူကိုငါယုံကြည်သည်ဟုငါသိ၏သူကိုခန့်ထားတဲ့အကြောင်းကိုသူသိတယ်ဘသူခန့်ထားတယ်လဲသိတယ်ဘယ်နေရာမှာခန့်ထားတယ်လဲဆိုတာသူသိတယ်အဲ့ဒီခွဲခန့်ခြင်းမှာရင်ဆိုင်ရတဲ့ပြဿနာကိုပူပန်စရာသူမရှိဘာကြောင့်လဲဆိုတဲ့အခါမှာသူဘသူကိုယုံကြည်တယ်လဲဆိုတာသူသိတယ်ဒီနေ့ကျွန်တော်အားလုံးရဲ့အသက်တာမှာကိုယ့်ကိုခွဲခန့်တဲ့သူကဘသူလဲဆိုတာသိပါကိုယ့်ကိုဘယ်နေရာမှာခွဲခန့်ထားတယ်လဲဆိုတာသိပါအဲ့ဒီနေရာမှာရင်ဆိုင်ရမယ့်အရာတဲ့ခွဲခန့်တဲ့သူရဲ့တတ်ဆွမ်းနိုင်ခြင်းကိုသိပါအဲ့ဒီခါမှာဒုက္ခကြောင့်ပြဿနာကြောင့်အခက်အခဲကြောင့်လူကမယိုင်ပါဘူးမလဲပါဘူးမပြိုပါဘူးငါဘသူကိုယုံတယ်လဲဆိုတာငါသိတယ်တမန်တော်ရှင်ဘောလူကအဲ့ဒီကိုပြောတယ်ဒီနေ့ကျွန်တော်တို့တယောက်စီရဲ့အသက်တာမှာကိုတေချာစွာမိမိကိုယ်ကိုမိမိသိရလားညာတော့ဖြစ်ကိုယ့်ကိုယ်ကိုမသိတာတော့ဒီအယူလေသူဘသူလဲဆိုတာသူမသိဘူးတခါလေသူ့နာမည်တော့သူမသိဘူးသူသွားနေတာပဲသွားနေမှလည်းသူမသိဘူးဒါအုံနောက်ပြတ်သွားတယ်သူဒါပေမဲ့အုံနောက်ကောင်းနေရဲ့အကောင်းဆုံးကျမ်းမာရေးနဲ့ရှင်နေရဲ့ကိုယ်ဘသူလဲဆိုတာမသိရင်အမတန်ရှုံးပါဒါကြောင့်ရှင်ပေါလုကသူဘသူကိုယုံတယ်လဲဆိုတာသူသိတယ်သူကိုယ်သူလဲသူဘသူလဲဆိုတာသိတယ်သူကိုယ်ဘယ်မှာဘုရားခွဲခန့်ထားတယ်လဲဆိုတာသိတယ်သူကိုဘုရားပေးထားတဲ့ဆုကျေးဇူးအစွမ်းတတ္တိကိုသူသိပြီးဒီကာလဘုရားအမှုတော်မြတ်မှာထိုင်ရတဲ့အခါမှာအခက်ခဲဒုက္ခရင်ဆိုင်ရရင်လည်းဒါသူမမှုဘူးအဲ့ဒီအကြောင်းတွေကိုသူခံရတဲ့အခါမှာရှက်တာလည်းမရှိဘူးကြောက်တာလည်းမရှိဘူးဘာကြောင့်လဲသူ့မှာအရာရာမှာအဖြေရှိတယ်သူသိထားတဲ့အတွက်ကြောင့်မလို့သူပြေးရတဲ့လမ်းအတွက်သူကစိတ်ချမှုအပြည့်အဝရှိတယ်မရေမရမသိမချဇဝေဇဝါဒါမျိုးမဟုတ်ဘူးသိချတယ်တိကျတယ်ရှင်းလင်းတဲ့အဖြေသူ့မှာရှိနေတယ်ဆိုတာကိုကျွန်တော်တို့နားလည်တာဒါကြောင့်ဒီနေ့ကျွန်တော်တို့ရောက်စီတဲ့သက်တာမှာဖယားသားဖြစ်ခြင်းအရာမှာမိမိကိုယ်ကိုမိမိသိဖို့ရန်ဟုတ်တယ်ကိုဘသူကိုယုံတယ်လဲဆိုတာကိုသိဖို့ရန်ဟုတ်တယ်ထာဝရအသက်နဲ့ပတ်သက်ပြီးတော့ပါလေကျွန်တော်သိဖို့ရန်လေဟုတ်တယ်ကျမ်းစာမှာဆက်ကြည့်အောင်တိယောအခန်းကြီး9အငယ်73ပေါ့နော်တိယောအခန်းကြီး9အငယ်73ပေါ့နော်မဆက်တဲ့ဆက်နေမှာပေါ့နော်တသက်ခန္ဓာမူချက်ဟူကဘုရားခင်ဒီငါတို့အားထာဝရအသက်ကိုပေးတော်မူသည်ဖြစ်၍ထိုသက်သည်လည်းတားတော်၌ပါ၏တားတော်ကိုရသောသူသည်အသက်ကိုရတယ်ဘုရားသခင်တားတော်ကိုမရသောသူမူကားအသက်ကိုမရဘူးအငယ်73မှာဗာပြောတယ်ဆိုဘုရားသခင်တားတော်ကိုယုံကြည်သောသင်တို့သည်ထာဝရအသက်ကိုကိုယ်တိုင်ရသည်ဟုသိစေခြင်းကအဲ့ဒီတားတော်ယေရှုခရစ်တော်ကိုယုံကြည်တဲ့ကျွန်တော်တို့ဟာတဲ့ထာဝရအသက်ကိုကိုယ်တိုင်ရတယ်လို့ကိုဟာကိုသိဖို့ဖြစ်တယ်ဟာလေလုယာငါသိမှမသိဘူးလားပဲသိမလဲဒါမျိုးမဟုတ်ဘူးတမန်ကျမ်းစာကပါပဲအဲ့ဒီသားတော်သူ့ရဲ့သက်သေခံချက်ရှိတယ်သူ့ကိုယုံကြည်မှုရှိတယ်သူ့ကိုဝန်ခံမှုရှိတယ်သူ့ကိုခေါ်ဖိတ်မှုရှိတယ်အဲ့ဒီသူအတွက်တမန်ကျမ်းစာရဲ့ဂရုတော်ရှိတဲ့ကိုယ်တိုင်ကဒီလူလောကကထွက်ခွာရတယ်တမန်တော်မှာထာဝရအသက်အိုခြင်းမရှိဘူးနာခြင်းမရှိဘူးသိခြင်းမရှိဘူးထာဝရရှင်သန်ရမယ်ကောင်းစားခြင်းဖယားနဲ့အတူနေထိုင်ရမယ်ဘဝအသက်တာတစ်ဖက်မှာရှိတဲ့အဲ့ဒီထာဝရအသက်ရမယ်ဆိုတာကိုယ်တိုင်သိ
ကိုယ်တိုင်သိတယ်ဒီနေ့ကျွန်တော်အားလုံးရဲ့အသက်တာမှာလည်းထာဝရအသက်ရပြီဆိုတာကိုယ်တိုင်သိဖို့ဖြစ်တယ်တစ်ဖက်ကန်းကိုကျွန်တော်တို့မရောက်ဘူးပေမဲ့ဟိုဘက်တည်ခြင်းရဲ့တစ်ဖက်ကန်းမှာရှိတဲ့သခင်ယေရှုခရစ်တော်ဖခင်လူစားတိခံပြီးလူသားဖြစ်တဲ့ကျွန်တော်တို့ကဘာကိုသူကြွလာခဲ့ပြီဖြစ်တယ်တစ်ဖက်ကန်းနဲ့ပတ်သက်တဲ့အရာတွေကိုဒီဘက်ကန်းမှာသူလာပြောပြပေးခဲ့ပြီးပြီဖြစ်တယ်ကြောင့်တဲ့အပြစ်ကြွေးလဲဆက်ခဲ့ပေးပြီးပြီဖြစ်တယ်တောင်းရမြတ်တဲ့နေ့မှာတည်ခြင်းကနေရှင်ပြန်ထမြောက်သွားတဲ့ဖခင်သခင်ဖြစ်တယ်သူဟာဒီဘက်လူလောကဆိုတဲ့ကန်းကနေသူ့နေရာအရာတစ်ဖက်ကန်းကောင်းကင်ဘုံကိုသူပြန်သွားပြီဖြစ်တယ်ကျွန်တော်တို့တစ်ဖက်ကန်းကိုမရောက်ဘူးပေမဲ့ကျွန်တော်တို့မသေးဘူးပေမဲ့တစ်ဖက်ကန်းမှာရှိတဲ့ထာဝရဖခင်ကဟိုဘက်နဲ့ပတ်သက်တဲ့အကြောင်းအရာအလုံးဒီဘက်ကန်းမှာလာပြီးတော့မှသူပြောပြခဲ့ပေးပြီးပြီဘယ်လိုသွားရမလဲဆိုတဲ့လမ်းကိုလည်းသူကိုယ်တိုင်ခင်းပေးခဲ့ပြီးပြီဖြစ်တယ်ယေရှုခရစ်တော်ဟာလမ်းကြီးဖြစ်တယ်ဒါတွေကိုကျွန်တော်တို့တကယ်သိတဲ့အခါမှာထာဝရအသက်ကိုကိုယ်တိုင်ရမယ်လို့သိဖို့ဖြစ်တယ်တခါလေခရစ်ယာန်ဖြစ်တဲ့သင်ရင်ပဲသွားမလဲမသိဘူးလေဆိုတဲ့သူတွေအများကြီးရှိတယ်ကိုယ်တိုင်မသိဘူးခရစ်ယာန်တော့ခရစ်ယာန်ပဲဘယ်လိုယုံတယ်လဲဆိုတာလည်းသိချာမပြောပြတတ်ဘူးသိချာခရစ်တော်ကိုလည်းမသိဘူးကိုယ်တိုင်သိကျွမ်းမှုဖယားခင်ကအလိုတော်ရှိတာအမှန်တကယ်ပဲဟုတ်ပါတယ်အဲ့တော့ကျွန်တော်ရဲ့အသက်တာမှာတကယ်သိတယ်ဆိုတဲ့အရာကဘဝအသက်တာမှာအသိဖွင့်နဲ့အမြဲတမ်းရှိတာဟုတ်ပါတယ်တိယောအခန်းကြီး1ငယ်3ကနေ5မှာနော်တိယောအခန်းကြီး1ငယ်3ကနေ5ထိလောက်မှာဖတ်ပါထိုသခင်ကိုကိုယ်တိုင်သိကျွမ်းသည်ကိုအဘယ်သို့သိရသနည်းဟုမူကားကိုယ်တိုင်သိတယ်ကျွမ်းတယ်ဆိုတာဘယ်လိုသိရတယ်လဲပညာတော်တို့ကိုစောင့်ရှောက်ရင်သိရတယ်ပညာတော်ကိုပြောတဲ့အခါဖယားစကားကိုနားထောင်ရင်သိရပါတယ်ထိုသခင်ကိုငါသိ၏ဟုပညာတော်တို့ကိုမဆောင်မဲနဲ့ဆိုတော်သူသည်မုသာကိုသုံးတော်သူဖြစ်၍ထိုသူ၌သစ္စာမရှိအဲ့ဒီသခင်ကိုသိတဲ့သူဟာတဲ့အဲ့သခင်ရဲ့စကားကိုနားထောင်တယ်သူ့ရဲ့စကားကိုနားမထောင်မဲနဲ့သိတယ်ဆိုရင်ဒါကလိမ်ညာမှုဖြစ်တယ်မုသာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဘုရားကိုတကယ်သိသလားဆိုရင်အသိအဖွင့်ကကျွန်တော်အသက်တာမှာသူ့ရဲ့စကားနားထောင်ခြင်းနားမထောင်ခြင်းကိုလည်းကျွန်တော်တို့ပြန်ဆင်ခြင်ဖို့ရဖြစ်တယ်အငယ်9မှာထိုသခင်စကားတော်ကိုနားထောင်သောသူမည်သည်ကဘုရားသခင်ကိုချစ်ချင်းမေတ္တာနဲ့အမှန်ပြည့်စုံပြီးငါတို့သည်ထိုသခင်၌ရှိကြောင်းကိုထိုသို့အားဖြင့်သိရကြ၏အဲ့ဘုရားသခင်ရဲ့စကားကိုနားထောင်တယ်လိုက်လျှောက်တယ်ဝန်ခံတယ်ဒါဆိုရင်သူ့၌ကျွန်တော်ရှိတယ်သူ့ကိုကျွန်တော်တို့သိတယ်ကျွမ်းတယ်မတန်းတယ်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဘုရားကိုသိချင်းဆိုရတာကလိမ်ညာမှုမရအမှန်တကယ်သိရတယ်အမှန်တကယ်သိရတခါတည်းကျရင်ကျွန်တော်တို့ကဘယ်လိုထင်လဲဆိုတဲ့အခါမှာဘုရားကိုမသိတာတဲ့ပို့ဆိုးတဲ့အခြေအနေတစ်ခုရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုတဲ့အခါမှာသိတယ်လို့ထင်တာအဲ့ဒါကိုအနည်းများမသိတာတဲ့ပို့ဆိုးတယ်မသိဘူးဆိုတာနည်းနည်းလေးတိုသေးတယ်ပြန်ပြင်လို့ရပြီဒါပေမဲ့မသိဘဲနဲ့သိတယ်လို့ထင်နေတဲ့ကိစ္စကတော့တော်တော်ပြည့်ပြည့်ရခက်ခဲတတ်တဲ့အရာဖြစ်တယ်ပြောလိုက်သိတယ်လေအမလေးဒါလည်းသိတာပေါ့ဟုတ်ငယ်ငယ်လေးကအကြောက်ပူနေတာပဲဟောဒါလည်းနေထက်တော့ငါအရင်သိသေးတာပဲဆိုတော့မှအမှန်တကယ်မသိဘဲနဲ့ကိုသိတယ်လို့ထင်နေရင်ဒါကကြီးမားတဲ့ပြဿနာတစ်ခုဖြစ်တယ်ဒါကြောင့်ဖယားကိုအမှန်တကယ်သိဖို့ဖယားပြောတဲ့စကားကိုအမှန်တကယ်သိဖို့လိုအပ်ပါရှင်ဝခရစ်ခန်းကြီး7ထဲမှာကြောင်းကြည့်တဲ့အခါအငယ်20နဲ့1ကနေပြောမှာပေါ့နော်နောက်ပိုင်း24လောက်မှာကြည့်တဲ့အခါလာဇရုတည်သွားပြီးတဲ့အခါသခင်ယေရှုခရစ်တော်ပြန်ရောက်လာဖြစ်တယ်ပေါ့နော်အငယ်21ကပတ်ပါမာသကသခင်ကိုတော်ရှိတော်မူနေကျမ၏မောင်မသေးပါယခုတည်လျက်ရှိတော်လေကိုတော်သည်ဘုရားသခင်ကိုဆုတောင်းတော်မူသည့်အတိုင်းဘုရားသခင်ပြီးတော်မူမည်ကိုကျမသိပါသည်ဟုရှောက်ပြီးဒီမှာမာပရဲ့သိချင်းတေဗီကျမရဲ့မောင်ဒါပေမဲ့တဲ့ကိုတော်ဟာတဲ့အခုဆုတောင်းမယ်ဆိုလို့ရှိရင်
ဖယားသခင်ပြီးမယ်ကျမသိတယ်ကိုရစတောင်းဖျားအကောင်းဆုံးလုပ်ပြီးမယ်ကျမသိတယ်ဒါသူ့ရဲ့သိချင်းအဲ့ခါမှာသခင်ယေရှုခရစ်တော်ကဘာပြောသလဲဆိုတဲ့အခါမှာယေရှုကလည်းတင်းမောင်ဒီထမြောက်လိမ့်မည်ဟုမိန့်တော်မူ၏မင်းမောင်ထမြောက်လိမ့်မယ်ပထမသူသိတယ်နော်မာသသူသိတယ်ကိုရစတောင်းတဲ့အတိုင်းဖြစ်မယ်ဆိုတော့ကျမသိတယ်သခင်ယေရှုကဟုတ်တယ်ငါဟာတဲ့ရမောင်ဟာထမြောက်လိမ့်မယ်လို့ပြောတဲ့အခါမှာငွေ24မှာမာသကလည်းနောက်ဆုံးသောနေ့တည်ဟူသောထမြောက်ရာကာလ၌သူသည်ထမြောက်လိမ့်မည်ကိုကျမသိပါသည်ဟုရှောင်ဒီမှာလည်းထပ်သိပြန်ပြီဟုတ်ပါတော့ယေရှုခရစ်တော်ကလောလောဆယ်ပြစ္ဆုတ်ပံအတွက်သူပြောနေတယ်ဒါပေမဲ့မာသရဲ့သိချင်းကပြစ္ဆုတ်ပံမဟုတ်ဘူးဟောအနာဂတ်သိချင်းဖြစ်တယ်ကိုရောဆူတောင်းတဲ့အတိုင်းဖြစ်မယ်ဆိုတော့ကျမသိတယ်အဲ့တော့သခင်ယေရှုကမင်းမောင်ထမြောက်လိမ့်မယ်အဲ့ကျမသိတယ်တဲ့ဟိုးနောက်ဆုံးသောနေ့မှာဟိုဘက်မှာရောက်သွားတယ်သူရဲ့သိချင်းကတကယ်ဖခင်သခင်လုံးလုံးစပြောနေတဲ့စကားကိုသူတကယ်သိသလားဆိုမသိဘူးသူငကိုရှိထားတဲ့အသိဟိုးရမှာထမြောက်တယ်ဆိုတဲ့ကိစ္စကိုပဲသူသိပြီးဆွဲလန်းနေတယ်သခင်ယေရှုကဂနေ့ထမြောက်မယ်ဆိုတဲ့အကြောင်းသူပြောနေတာဒါကြောင့်မလို့တစ်ခါတည်းကျွန်တော်ရဲ့သိချင်းကိုလည်းပြန်စစ်ဆေးဖို့ရလိုအပ်တယ်အမှန်တကယ်ဖခင်သခင်ပြောတဲ့စကားကိုသိပြီလားပြောလိုက်ရင်တော့သိတယ်ပဲဒါပေမဲ့ခရစ်တော်လုံးလုံးစပြောနေတဲ့စကားနဲ့သူ့ရဲ့သိရှင်ကတတ်ထပ်ထဲမကြောက်လွယ်ခရစ်တော်ကယခုထမြောက်မယ်ပြောမိမယ်သူကဟုတ်ပါလေကျွန်မသိပါတယ်ဟိုးနေကြရင်ဆိုပြီးသူကရချင်းထပ်ပေးနေသေးတယ်ဒီနေ့ကျွန်တော်ရဲ့သိချင်းမှန်ကန်ပါစေကျွန်တော်ဘုရားကိုသိချင်းဘုရားရဲ့စကားတော်ကိုနားလည်ချင်းအရာဟာအမတန်မှကောင်းတာဖြစ်တယ်ပေါ့နော်မသိတာတစ်မျိုးသိတယ်လို့နဲ့ကိုသိတယ်ထင်ပြီးတော့မှမသိတဲ့အရာတွေလူလောကမှာအများကြီးရှိတတ်တယ်ဒါကြောင့်မို့ကျွန်တော်ရဲ့သိချင်းထွေးပြဝိညာဉ်ရေးရနဲ့ဆိုင်တဲ့အရာဖယားနဲ့ဆိုင်တဲ့အရာမှာတော့အမှန်တကယ်ဝရဝါရမဟုတ်ဘူးနော်ပြီးပြင်းရှင်းလင်းသိတယ်အဲ့ဒီအသိရှိဖို့ရလိုအပ်ပါယောမအခန်းကြီး9အငယ်18မှာကြောကြည့်တဲ့အခါမှာငါအထဲမှာဇာတိပဂတိ၌ကောင်းသောအရာတစ်စုံတစ်ခုများမတည်သည်ကိုငါသိ၏ငါအထဲမှာဇာတိပဂတိ၌ကောင်းသောအရာတစ်စုံတစ်ခုများမတည်သည်ကိုငါသိ၏ဇာတိပဂတိမှာကောင်းတဲ့အရာတစ်ခုမှမတည်တမန်တော်ကြီးရှင်ပေါလုကကောင်းသိတယ်ဇာတိကောင်းတဲ့အရာမတည်အဲ့တော့ကျွန်တော်တို့ရဲ့အထဲကိုလည်းကျွန်တော်စစ်ဆေးဖို့ဖြစ်တယ်ဇာတိပဂတိမကောင်းဘူးဆိုတာကျွန်တော်တို့သိယုံမကဘူးဖယ်နိုင်ဖို့ဘုရားရှင်သူကောင်းချီးပေးပါစေသိတာပဲလေဒါပေမဲ့ဆိုမရဘူးဇာတိပဂတိမှာကောင်းတဲ့အရာမတည်ဘူးဆိုတာသိရင်အဲ့ဒီဇာတိကိုခရစ်တော်နဲ့တူကားနိုင်မှာတင်ပြီးတတ်ပြရမှာဖြစ်တယ်ဟာလေလုယာခရစ်တော်နဲ့တူပြန်လဲရှင်ပြန်တဲ့အသက်တာကိုတခင်ဘုရားကကျွန်တော်တို့ကိုပြင်ဆင်ထားပေးတာဖြစ်တယ်ဇာတိမှာကောင်းတဲ့အရာတစ်ခုမှမတည်ဘူးဆိုတာသိပေမဲ့အဲ့ဒီဇာတိကိုဆက်ပြီးတော့မှဆွဲလန်းနေရင်လည်းကျွန်တော်အကျိုးမရှိအဆုံးမှာဇာတိကကျွန်တော်ရဲ့အသက်တာကိုဆွဲချသွားမယ်အဆုံးပို့ပြလိုက်မှာဖြစ်တယ်နော်နှစ်ပေခန်းကြီး1အငယ်14မှာကျွန်တော်ကြည့်တဲ့အခါမှာနှစ်ပေ14မှာငါတဲကိုရတဲကိုမကြံမမြင့်မီငါပြစ်သွားရမည်အရာကိုငါသိမှတ်၍ပေတရုသူတဲကိုရအဲ့ဒီတဲကိုနောက်မကြခင်မှာသူဘာလုပ်သွားမလဲငါပြစ်သွားရမယ်တဲကိုရမကြခင်ငါပြစ်သွားရမယ်ဒီလူလောကကြီးမှာကျွန်တော်အားလုံးဟာဧည့်သည်ခဏပဲခုတလုံးဆိုနေပေါ့နော်တယောက်ပြီးတယောက်အိမ်ပြန်ကြတာပေါ့နော်အိမ်ပြန်လန်းပြန်ကြတာအများကြီးပဲကြားနေရတဲ့သတင်းတွေမြင်တွေ့နေရတယ်တကယ်ရင်းနှီးတဲ့အချိန်ကပဲဘလူတော်မြင်မိလဲဆိုတော့သူတို့ပျော်ပျော်ပါးပါးကြီးကိုသွားနေတဲ့ပုံမျိုးမြင်တာတိတ်ကမှမခွာဘူးသွားချကောင်းတဲ့နိုင်ငံကိုပြန်နေကြဒီလူလောကကအဲ့ဒီခန္ဓာထဲမှာကျွန်တော်ခဏလာနေတာ
ဒီခန္ဓာထဲမှာခဏဒီခန္ဓာဆိုတဲ့မြေမှာယာယီခဏလေးလာနေတာပိဋကသူသိတယ်မကြခင်ပြန်ရမယ်ဒါကယာယီပဲလောကကြီးကခဏပဲဒီခန္ဓာထဲမှာငါနေရမှာခဏဒီခန္ဓာကိုစွန့်ပြပြီးငါပြန်ရမယ်နေမကြခင်လာတော့မယ်ဆိုတော့သူသိဒီနေ့ကျွန်တော်တို့တစ်ခါလေအတိခောက်ခဲ့ awareness ဆိုတဲ့ကိစ္စမျိုးရှိတယ်တိတာတော့လေတိတာပေါ့ဟဲဆိုပြီးတော့မှလောကကိုပဲဆွမ်းလန်းနေတဲ့နေရာတမလွန်နဲ့ဆိုင်တဲ့ဘုရားပြည့်စင်ထားတဲ့အရာတွေမှာစိတ်အားထက်သန်မှုမရှိဘူးဆွမ်းလန်းမှုမရှိဘူးပြင်ဆင်မှုမရှိဘူးအင်းနဲ့အားနဲ့ကျွန်တော်တက်လန်းနိုင်တဲ့ခွန်အားတွေကျွန်တော်တို့မှာမရှိဘူးမသိဘူးလားသိတယ်ဒီခန္ဓာမှာဒီလူလောကမှာငါဟာအဲ့တဲ့ပဲဆိုတာသိတယ်ဒါပေမဲ့လည်းလောကအတွက်ပဲဒီခန္ဓာအတွက်ပဲဝိညာဉ်ရေးရနဲ့ဆိုင်တဲ့တမလွန်နဲ့ဆိုင်တဲ့အရာအတွက်ခရစ်တော်ကိုယုံရင်ကယ်တင်ခြင်းရတယ်ဆိုတဲ့နေရာမှာပဲရက်နေဖို့မဟုတ်ဘူးကောင်းကင်ဘုံမှာဘုရားရှင်ကစုတွေလည်းပေးခြင်းနဲ့ဘုရားဖြစ်တယ်ဟာလေလုယာကယ်တင်ခြင်းမဟုတ်ဘူးစုလက်တဲ့လူတွေပေးခြင်းကယ်တင်ခြင်းကလက်ဆောင်နဲ့စုရဖို့အတွက်ကျွန်တော်တို့လှုပ်ဆောင်ရတယ်ကြိုးစားရအဲ့ဒီပုံမှာစုရဖြစ်တယ်စုကလက်ဆောင်မဟုတ်ဘူးတခါလေကယ်တင်ခြင်းဆိုတဲ့လက်ဆောင်နဲ့ပဲကျွန်တော်ကြည်တတ်နေတတ်တယ်ငရဲမသွားရရင်ပြီးတော့တမလွန်ကယ်တင်ခြင်းရပြီးတာပဲယေရှုကိုယုံတယ်ဒီလောက်မှရက်နေဖို့မဟုတ်ဘဲနဲ့တမလွန်မှာလည်းစုနိုင်ဖို့ကျွန်တော်ပြင်ဆင်ရမယ်တခါလေကျွန်တော်တို့လူလောကကယာယီပါခက်တာပါဆိုတာမိသွားတတ်တယ်မိသွားတတ်တယ်မသိတာမဟုတ်ဘူးသိရနဲ့မိတတ်တယ်အမြဲနေရတော့မလို့ကျွန်တော်တို့တခါလေကိုယ်တက်တာကိုပြန်ကြည့်ပါထာဝရပဲလူလောကမှာနေရမလို့ကျွန်တော်လှုပ်ဆောင်နေကြတာမဟုတ်ပါဘူးပေတရုကသူသိတယ်သူဒီယာယီစကန်ခဏတော့အလုံးအဲ့တဲ့ခဏလေးလာနေတာတမလွန်မှာဖျားပြင်ဆင်တဲ့အိမ်တော်ရှိတယ်ယေရှုခရစ်တော်အဖြစ်အဲ့ဒီအိမ်တော်ကိုတွားလို့ရတယ်အဲ့ဒီအတွက်ကိုကျွန်ရဲ့အသက်တာမှာပြင်ဆင်မှုရှိသလားကျွန်တော်တို့သိတဲ့အရာကိုလည်းမိမထားဘူးသိပေမဲ့လည်းပေါ့ပေါ့တန်တန်မနေမိကိုရကျွန်တော်အသက်တာကိုပြင်ဆင်ဖို့ဖြစ်တယ်ယောနာဝတ္ထုထဲမှာကျွန်တော်ကြည့်တဲ့အခါမှာယောနာအသက်တာဘုရားစကားနားမထောင်ဘုရားသွားခိုင်းတဲ့နေရာမှာသွားသူစိတ်ကူးလို့ဆန္ဒနဲ့သူထွက်သွားတယ်လမ်းမှာရောက်တဲ့အခါမှာမုန်တိုင်းတွေကြတယ်လိုင်းတဘိုးတွေပြင်းထန်တယ်ဟာသူစီးတဲ့ဒီသင်္ဘောကတော့လှုပ်ခတ်လာပျက်စီးတော့မယ်ယောနာကသင်္ဘောဝမ်းထဲမှာအိတ်နေတယ်ဆိုပေမဲ့သူဘာမှမသိတာမဟုတ်ဘူးကောင်းကောင်းသိတယ်သူဘာပြောတယ်လဲငါကဘုရားရှင်ကြီးကနေပြေးလာတာတဲ့တဘာဝအလုံးကိုဖန်ဆင်းတဲ့ဘုရားရှင်ကနေငါပြေးလာဒီလိုဖြစ်နေတာကငါအပြစ်ကြောင့်ဖြစ်တယ်ဆိုတာငါသိတယ်သူ့အပြစ်ကြောင့်ဒါတွေဖြစ်နေတယ်ဆိုတာသူသိတယ်ငါကိုရေထဲပြစ်ချလိုက်အလုံးစင်ပြေသွားလိမ့်မယ်ဒီမုန်တိုင်းတွေငြင်းသွားလိမ့်မယ်ယောနာကသူ့ရဲ့အားနည်းချက်ကိုသူသိတယ်သူဘုရားစကားနားမထောင်ခြင်းကိုသူသိတယ်ဘုရားရှိခိုးသူထွက်ပြေးလာလို့ဒီလိုတွေဖြစ်တယ်ဆိုတာသူသိတယ်ကျွန်တော်တို့အသက်တာမှာကျွန်တော်အားနည်းသွားတဲ့အရာကိုကျွန်တော်တို့သိရလားကျွန်တော်အပြစ်ပြုမိတဲ့အရာအတွက်ကိုကျွန်တော်အတ္တမစိတ်ကတတ်သိခံရတာစိတ်မကောင်းဖြစ်သွားတာဝမ်းနည်းသွားတာငါဘုရားစကားနားမထောင်ဘူးငါလွန်ကျူးမိတယ်ငါပြမမိတယ်အဲ့ဒီစိတ်ရှိအော်တပါစိတ်ဆိုတာကလေသေသွားလို့ရှိရင်လူကအပြစ်လုပ်ရင်လည်းအပြစ်လုပ်မှမသိတော့ဘူးနော်အပြစ်နဲ့ used to ဖြစ်သွားတယ်အမြဲတမ်းအပြစ်နဲ့ကစားနေအပြစ်လုပ်လို့မှမသိတော့တဲ့အတ္တကအမတန်ဆိုးတယ်တခါလေဘုရားရဲ့ခွင့်လွှတ်ခြင်းကိုသိပြီပဲအပြစ်ပြုမိတဲ့အခါပဲကိုယ်စိတ်နှလုံးကဘာမှခံစားချက်မရှိတာအော်တပါစိတ်ကဘာမှမလှုပ်ရှားတော့တာအော်တပါစိတ်တန်ဖို့ခတ်ချင်းခံရတာကြာကကြောက်စရာကောင်းတယ်ဘုရားရဲ့ခွင့်လွှတ်ခြင်းနဲ့ဘုရားကျေးဇူးတော်သိတာအမတန်ကောင်းတယ်အမတန်ကောင်းပါတယ်ဘုရားရဲ့ထောင်ရခွင့်လွှတ်ခြင်းဘုရားရဲ့ချစ်ချင်းမြတ်တာအရန်ကောင်းတယ်အဲ့ဒါသိတာဒါပေမဲ့တစ်ဖက်မှာကိုအပြစ်ပြုမိတဲ့အရာအတွက်ကိုသိသလားအဲ့ဒီအတွက်တော့တန်ရှင်တော်ဝိညာဉ်တော်က
ကျောင်းထဲမှာဒါတော့မပြုတ်တဲ့ဘူးဒီလမ်းတော့မသွားတဲ့ဘူးဒါတော့မလုပ်တဲ့ဘူးလို့ဝိညာဉ်တော်ဖျားပြောတဲ့အတန်ကိုကြားမိရဲ့လားကြားမိရဲ့လားယောနာကတော့သူအပြစ်ပြုမိတဲ့အရာအတွက်သူသိတယ်ကျွန်တော်တို့အသက်တာမှာအော်ဒဘတ်စိတ်မသေးပါစေနဲ့တန်ရှင်တော်ဝိညာဉ်တော်ကိုစိတ်မနာပါစေနဲ့သူကအလုပ်လုပ်နေတယ်ကျွန်တော်တို့ကိုလမ်းမှာကိုဆွတ်ခေါ်ပေးနေတယ်တင်ပေးနေတယ်ပို့ဆောင်ပေးနေတဲ့အရာကိုကျွန်တော်သိမှတ်ရမှာဖြစ်တယ်။မှားသွားရင်ဝမ်းနည်းတဲ့စိတ်ရှိရမှာဖြစ်တယ်။နောင်တရရတဲ့စိတ်ရှိရမှာဖြစ်တယ်။ပြန်ထချင်တဲ့စိတ်ရှိရမှာဖြစ်တယ်။မှားလို့မသိတဲ့အသက်တာကအမတန်ကြောက်စရာကောင်းတဲ့အသက်တာမာနရဲ့ခပိုက်လေးရောက်သွားတဲ့အသက်တာဖြစ်တယ်။အပြစ်လုပ်မှန်းတော့မသိတော့အပြစ်မဟုတ်ဘူးလို့တော့ဆွဲလန်းသွားတယ်။ဘာကြောင့်လဲအကျဉ်းဖြစ်လာတဲ့အတွက်ကြောင့်ဘာမှမဟုတ်တော့ဘူးထူသွားတယ်လို့ခေါ်တယ်ထူသွားတယ်ဒါမျိုးမဟုတ်ပါဘူးကျွန်တော်တို့မှန်သိတာကောင်းတဲ့လက္ခဏာဖြစ်တယ်အော်တပတ်စိတ်ရှင်သန်နေတယ်မပြောတဲ့စကားပြောလိုက်တဲ့ကစိတ်မကောင်းဖြစ်သွားတယ်ဒါကောင်းတဲ့လက္ခဏာဖြစ်တယ်အတွင်းထဲမှာရှင်သန်မှုရှိတယ်ဒါကြောင့်ကျွန်တော်တို့အမှားပြုမိတဲ့အခါတိုင်းမှာသိတယ်တကယ်များရှိဖို့ပြန်လှည့်ဖို့ရတဲ့အမတန်မှာဘဝတတကိုပြင်ဆင်စက္ကန့်ထားဖို့လို့လေအေလိရှေကအေလိယနောက်ကိုသူလိုက်တဲ့အခါမှာဗယံမလာသူလိုက်တာပေါ့လေခွင်းထဲမှာလဲမထွန်ခြင်းတော့ပြင်းပြီးလိုက်သွားတာမဟုတ်ဘူးတော်ပြီကွာဒီလောက်ပြင်မှန်းတယ်ဆိုပြီးတော့မှအကုန်ဖြက်စီးပြီးတော့မှထားခဲ့တာမဟုတ်ဘူးသူလိုက်ရတဲ့လမ်းကိုသူသိတယ်ဓမ္မရာဆိုစရုပ်ထဆောင်ခန်းကြီးနဲ့ည3-5ထဲမှာကြည့်အေလိရှေမေးကျန်တဲ့ prophet လို့တာတယ်တခင်ကိုဒီနေ့သိရှိကနေခေါ်သွားမယ်ဆိုတော့သင်သိသလားသူဘာပြောလဲသိတယ်မင်းတို့သိစီအဲ့တော့နော်အဲ့လိုပြောတယ်သူသိတယ်သူပညာမတာလိုက်နေတာလေထဲမှာအလုံးမလုံးချင်လို့သူရှောက်လိုက်နေတာပေါ့ဘယ်တော့ပါဆိုပြီးကောင်းလို့မျက်စိမိတ်လိုက်နေတာမဟုတ်သူမှလေးလာမှုရှိတယ်သူမှစိတ်ဝင်စားမှုရှိတယ်သူ့ဘဝအတွက်မျှော်လင့်ချက်တွေရှိတယ်အဲ့ဒီသိချင်းသူ့ထဲမှာရှိတယ်အေလိရှေကအေလိယကိုခေါ်သွားမယ်ဆိုတာသူကောင်းသူသိတယ်အဲ့ဒီတက်သွားမယ့်အချိန်ကိုလည်းစောင့်မျှော်ပြီးမှတောက်လျှောက်သူလိုက်ခဲ့တယ်ဒီနေ့ကျွန်တော်တို့သခင်ဖယားနောက်ကိုလိုက်တယ်မှစပြီးကျွန်တော်ပြုတ်နေတဲ့အမှုရာအားလုံးအတွက်အမှန်တကယ်သိသလားခရိယန်ဖြစ်လို့ပုံမှန်လေးဘုရားကြောင့်တက်တဲ့အလူငွေထည့်တယ်ဒါတော့မှမဖြစ်ပါစေအမှန်တကယ်သိပါမိမိကိုငါဘယ်လိုလဲဆိုတာသိပါဘသူကိုယုံတယ်လဲဆိုတာသိပါသူ့ရဲ့ခွဲခန့်ခြင်းကိုသိပါကိုနောက်ဆုံးရောက်တဲ့နေရာကိုလည်းသိပါဒါဆိုကျွန်တော်တို့လမ်းမှာရင်ဆိုင်ရတဲ့အရာအားလုံးအတွက်ခံနိုင်ရင်အားအင်နေရှိမှာဟုတ်တယ်ဖယားသခင်ကတော့ကျွန်တော်တို့ကိုကောင်းလေးသိတဲ့အဖဖယားသခင်ဟုတ်တယ်ဗျာဒိချင်းခန်းကြီးနှစ်ထဲမှာကျွန်တော်ကြည့်တဲ့အခါမှာအိဖက်မျိုးသူဘာပြောလဲဆိုတဲ့အခါမှာအငယ်တက်နော်တင်းချင်းချင်းပြမန်းစွာလှုပ်ဆောင်ခြင်းတီးခံခြင်းကိုငါသိ၏ဖယားအားလုံးသိတယ်သူနောက်မှာလိုက်နေတဲ့အရာအားလုံးသိတယ်အားတာတဲ့အရာသိတယ်ကျွန်တော်ရဲ့အားနည်းတဲ့အရာကိုလည်းသိတဲ့အဖဖယားသခင်ဟုတ်တယ်အငယ်3မှာကြည့်တဲ့အခါငါ၏နာမကြောင့်ဆင်းရဲခံ၍အာမလျှော့ချောင်းကို၎င်းငါသိ၏ယေရှုခရစ်တော်ရဲ့နာမနဲ့လှုပ်ဆောင်နေတဲ့အရာအားလုံးအာမလျှော့နဲ့ယက်တည်နေတဲ့အရာအားလုံးတွေကျွန်တော်ကိုယ်ကိုယ်ရဲ့ဘုရားကအသက်ရှင်တဲ့ဘုရားဖြစ်တော်ကြောင့်သူအကုန်သိတယ်ဟာလေလုယာတခါတည်းကိုယ်ကိုဘယ်သူမှမသိဘူးလို့မထင်နဲ့အားလုံးကျူစာစကအနံလောက်စကားနားထောင်တာဘုရားသိရလားမထင်နဲ့ဘုရားအကုန်သိတယ်အလုံးစုံသိတဲ့ထာဝရဘုရားသခင်ဟုတ်တယ်ခန်းကြီးနဲ့အငယ်9မှာကြည့်တဲ့အခါမှာလည်းသမုရဏအသင်းတော်ရဲ့ဒုက္ခခံခြင်းဆင်းရဲခြင်းတွေကိုလည်းသူအကုန်သိတယ်အကျင့်ချင်းတဲ့အရာအလုံးကိုလည်းဘုရားသခင်သိတယ်ဖယားမသိဘူးလို့င
ငင်းချင်းခံရတဲ့အရာတစ်ခုတော့ရှိတယ်အဲ့ဒါကဘာလဲဆိုတော့ရှမသက်ခန်းကြီး9အငယ်23 21ကနေဖတ်မယ်ဆိုလို့ရှိရင်တခင်လုံးကကိုခေါ်တဲ့သူတိုင်းကောင်းကင်နိုင်ငံတော့ရောက်ရမှာမဟုတ်ဘူးဘာကလေးတို့ရဲ့အလိုလိုကိုဆောင်တဲ့သူဘလောက်ပဲအကြီးအကျယ်တွေလုပ်တယ်ပဲပြောပြောဟောကိုရနာမနဲ့ဘာတွေအောင်ဝဲခံတယ်ပဲပြောပြောအဖခမီးတော်ရဲ့အလိုတော်ထဲမှာမဟုတ်ရင်အဲ့ဒီနေ့ရဲ့ချိုင်တဲ့ကိုငါအလင်းမသိညင်ပဲချင်းခါရဖယားမသိတာတော့မဟုတ်ဖယားအကုန်သိတယ်ဒါပေမဲ့ဖယားအလိုတော်ကိုမဆောင်ကိုယ့်ရဲ့စိတ်ကိုယ့်ရဲ့အလိုဆန္ဒနဲ့ပဲနေမယ်ဆိုတော့အလုံးစုံကိုသိတဲ့ဖယားခင်ကဘလို့ညင်းမလဲဆိုတဲ့အခါမှာတဲ့ကိုငါအလင်းမသိဆိုတဲ့အရာနဲ့ညင်ပဲချင်းခံရမှာဖြစ်တယ်ဒါကြောင့်ဒီနေ့အားပေးခြင်းဖယားနောက်ကျော်လိုက်တဲ့အခါမှာအာရှိဒီမှာရှိတဲ့သူတွေလို့ပေါ့နော်ပါမမသိပဲနဲ့သူများစုလို့စုသူများအော်လို့အော်ဆိုတဲ့ပုံစံမျိုးမဖြစ်ဘူးရဟုတ်ပါဘူးဘုဒ္ဓကိုယုံတယ်လေတိတိချာချာသိပါထာဝရအသက်ကိုရပြီဆိုတာလေကိုယ်တိုင်အတွင်းသက်သိရှိပါစေအနန္တနိုင်ပါစေကျွန်တော်ရဲ့အသက်တာမှာတစ်ခါလေသိတယ်လို့နဲ့မသိတဲ့အရာတွေအတွက်သိတယ်လို့မထင်ပါနဲ့မာပမဖြစ်ဘူးရနဲ့သတိထားရအောင်စာတိပဂရိမှာကောင်းတဲ့အရာတစ်စုံတစ်ခုများမတည်ဘူးသိပါကျွန်တော်ဟာလူလောကမှာခဏလာနေတဲ့ဧည့်သည်ဆိုတာသိပါကိုဖယားမကြိုက်မနစ်တဲ့အရာပြုမိတယ်လုပ်မိတယ်ပြောမိတယ်ဆိုရင်ကိုသိပါအလုံးစုံသိတဲ့ဘုရားရှင်ရှိပါအရှိတိုင်းဝန်ခံရင်းနဲ့လာမယ့်နေ့ရက်များမှာအကောင်းဆုံးပန်းလုံးတိုင်းရောက်ဆက်လက်ပြေးလည်ကြပါစို့ရောက်စီတိုင်းနှုတ်ကပတ်တော်အားဖြင့်တည်တော်အားအင်ကောင်းချီးများထောင်းလောင်းခံစားကြပါစေတော့အားလုံးတူမတည့်ရအောင်စက္ကရပါမိမိတတကိုလည်းဆန်းစစ်ပြီးတော့ပါတော့ရရှိတဲ့ကမှာအမေတို့ဆိုပြီးဆိုနေလိုက်နေတာတကယ်သိသလားသိတယ်ထင်ပြီးမသိဘူးလားဟုတ်ရောနော်သိချင်ဟန်ဆောင်နေတာမျိုးဖြစ်နေသလားစသည်အဖြစ်သိရတဲ့ညံ့မဲ့နေတဲ့အရာမျိုးတွေကိုရှိနေသလားကိုယ်တတကိုဆက်စရင်နဲ့အတူတူကအနစက္ကဆုတောင်းကြပါစို့ဟာလေလုယာယေရှုထာဝရဘုရားကိုယေရှုတင်ရနေတော်မှာခပ်တဲ့ရတဲ့ရတဲ့ဘုရားရရှိနာမလို့ချီကောင်းချီးပေးပါရုရှားမျိုးလေးအပေါ်ချီးစွတ်ရုရှားကိုလိုရပေါ်ချီးစွတ်ရန်ကုန်တော်မှာအနေရမှာကိုရခါရမှာချီးစွတ်တဲ့ချီးမှာနေကောင်းချီးပေးပါအော်အနန္တမြတ်ပေးတဲ့ချီးစွတ်တဲ့မေစဒီကြောင့်အားလုံးရုရှားကတိကျွမ်းတဲ့တတပိုင်ရှိဘရောလို့ရှိတော့ချီးစွတ်ရရင်ပြည့်စုံတဲ့မနစ်တိကျွမ်းတဲ့တတပိုင်ရှိနေဖြစ်ရောကိုပဲနေတော့နာမကိုချီးမှာအမိအားလုံးရဲ့တတမှာစဝေးစွာနဲ့ရှောက်နေတဲ့တတမှာဖြစ်ပါစေခမန်းပြီးတော့မှရှောက်နေတဲ့တတလည်းမဖြစ်ပါစေအထင်းနဲ့ရှောက်နေတဲ့တတလည်းမဖြစ်ပါစေအမှန်တကယ်သိပြီးမှအမှန်တကယ်ရွေးချယ်နေအကောင်းဆုံးရှောက်နေတဲ့တတဖြစ်ဖို့ရှင်တော်ကိုလေးထူခံယူချက်ယုတ်ကြည်ချက်အပြည့်အဝနဲ့ပြည်လာနိုင်ပါအကြောင်းလို့ထန်အောင်ကောင်းချီးပေးပါမယ်ခမရရောအားချီးစွာယနေ့နန်းနဲ့ပဲချီးစွာတယ်ပါဝင်စက္ကန့်တော်သူများလိုက်ပေါ်ကနေပြီးတော့မှနားထောင်နေတော်သူများအားလုံးရဲ့အတ္တအတိအတိုင်အောင်ဂရောနှုတ်ကပတ်တော်အားဖြင့်ကောင်းချီးဖြစ်စေပြီးဖြစ်တော်ကြောင့်လည်းချီးစွာတင်ပါတယ်ခါတဲ့ရပဲချီးစွာတင်ရင်ယေရှုဖျားနာမ၌ကိုယ်ွယ်ရဲ့ဆုတောင်းကြပါရပါအာမင်
ဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုရားထံတော်ပါမှာလူတို့ချင်းစီမမီနေသောချစ်ရှင်မြတ်တာကဲ့တင်ခြင်းမေတ္တာရောက်ဖွဲ့ခြင်းမှစသောအလွန်ကောင်းမြတ်ဆုံးလင်လာသည့်ဆုကျေးဇူးပေါင်းတဲ့ကောင်းကြီးမင်္ဂလာဖျားဖျားလို့ဒီရုရှားမျိုးလေးနဲ့ခိုလုံပုပွဲစက္ကန့်နေကြသောပရိသတ်သမီးကြီးဆုံးမှအငယ်ဆုံးရောက်စီတိုင်းနဲ့ကွာသက်ဆက်စနေသောသူများတို့အားလုံးတို့တိုင်ယခုချိန်မှစသောကာလအစဉ်မြဲတယောက်တည်ရှိတည်နေပါစေသောအာမင်ဖျားရှင်နာမတော်ဘုန်းချီပါစေ